2019 AFC U16 Women's Championship ပြိုင်ပွဲပထမအဆင့်ခြေစစ်ပွဲအုပ်စုအေးရဲ့ဒုတိယပွဲစဉ်အဖြစ်စက်တင်ဘာလ21ရက်နေ့ညနေပိုင်းကနီဘောအသင်းနဲ့မြန်မာအသင်းတို့ရှင်ပြိုင်ကစားရမှာမြန်မာအသင်က17ဂိုးတကိုးနဲ့ဂိုးပြန့်အနိုင်ရရှိခဲ့ပါတယ်။ Midfield and number 11 Jinma To is up and running. She has a chance to score and it's a goal. Nipples clears in the ball. No defense.မြမအသင်ကပွဲစကတဲ့ကအင်ရှင်နီဘောအသင်းဘက်ကိုကစားကွက်အသားဖိအားပေးကစားခဲ့ပြီးပွဲကစားချိန်၄မိနစ်မှာစင်မာထွေးကမြမအသင်းအတွက်ဥဆောင်ဂိုးသွင်းယူပေးခဲ့ပါတယ်။နီဘောအသင်ကမြမအသင်းကိုဥဆောင်ဂိုးခွင့်ပြုပေးလိုက်ရပြီးတဲ့နောက်ပိုင်းမှာတော့ကစားကွက်ပြတ်သွားတာကြောင့်မြမအသင်းစိတ်ကျထိုးဖောက်ကစားခဲ့ပါတယ်။နောက်ပိုင်းမှာဆွေမအောင်မြန်နိုးခင်ဝေဖိုးအိန်တို့ကမြမအသင်းအတွက်ဂိုးတွေသွင်းယူခဲ့တာကြောင့်ပထမပိုင်းအပြီးမှာပဲမြမအသင်းကနီဘောအသင်းကို၁၉ဂိုးရှိနဲ့ဥဆောင်ထားနိုင်ခဲ့ပါတယ်။ဒုတိယပိုင်းပြန်လည်စတင်ချိန်မှာနီဘောအသင်းကခြေပါကိုးတွေပြန်လည်သွင်းယူနိုင်မှုတိုက်စစ်ဖွင့်ကစားခဲ့ပေမဲ့ပွဲကစားချိန်62မိနစ်မှာမြမအသင်းကပုံပုံပြေအောင်ကဂိုးထပ်မံသွင်းယူခဲ့ပါတယ်။အဲဒီနောက်မှာမြမအသင်းကကစားအားချပြီးပွဲထိန်ကစားသွားခဲ့တာကြောင့်နီဘောအသင်းကပွဲကစားချိန်83မိနစ်မှာနှစ်သိမ့်ဂိုးတစ်ဂိုးပြန်လည်သွင်းယူခဲ့ပြီးပွဲအပြီးမှာတော့မြမအသင်းက17ဂိုးတစ်ဂိုးနဲ့ဂိုးပြန့်နိုင်ရရှိခဲ့ပါတယ်။2019 AFC U16 Women's Championship ပြိုင်ပွဲပထမအဆင့်ခြေစစ်ပွဲအုပ်စုအေးရဲ့ပွဲစဉ်၂ပွဲကစားပြီးချိန်မှာမြန်မာအသင်းနဲ့ဖိလစ်ပိုင်အသင်းတို့ဟာ၂ပွဲကစား၂ပွဲနိုင်ရမျက်၆မှတ်စီရရှိထားပေမဲ့ဂိုးကွာခြားချက်အရမြန်မာအသင်းကအုပ်စုပထမနေရာမှာရပ်တည်နေပြီးဖိလစ်ပိုင်အသင်းကတော့အုပ်စုဒုတိယနေရာမှာရပ်တည်နေပါတယ်မြန်မာအသင်းဟာ2019 AFC U16 Women's Championship ပြိုင်ပွဲရဲ့ပထမအဆင့်ခြေစစ်ပွဲအုပ်စုအေးရဲ့နောက်ဆုံးပွဲစဉ်အနေနဲ့စက်တင်ဘာလ23ရက်နေ့မှာဖိလစ်ပိုင်အသင်းနဲ့ရှင်ပြိုင်ကစားမှာဖြစ်ပါတယ်